ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဩစတြေးလျနိုင်ငံအရှင်မြတ်ကန်ကျင်းပတဲ့မြို့သမီးအာရှဖလားပြိုင်ပွဲရဲ့ပထမစမီဖိုင်နယ်ပွဲစဉ်ကိုဒီနေ့ရှင်မဲကစားခဲ့ပါတယ်ခင်ဗျာဒီနေ့စမီဖိုင်နယ်ပွဲစဉ်မှာတော့အရှင်ဩစတြေးလျမြို့သမီးတင်းနဲ့တရုတ်မြို့သမီးတင်းတို့ရှင်မဲကစားခဲ့ရတာဖြစ်ပါတယ်တရုတ်မြို့သမီးတင်းကတော့အခုနောက်ပိုင်းမှာအတော်လေးကိုရှေ့ပြန်တက်လာတယ်လို့ပြောမှာခင်ဗျာတစ်ချိန်လုံးကတော့ကမ္ဘာဘောလုံးစက်ခုံထက်မှာတရုတ်မြို့သမီးဘောလုံးတင်းဟာတော်လေးကိုတိတိကျကျဖြစ်ခဲ့ပါတယ်။အဲ့နောက်မှာတော့အောက်ကိုထိုးဆင်းသွားလိုက်တာစုပ်စမျိုးစားတုံးနေပြီဖြစ်သွားတယ်ခင်ဗျ။အခုတော့တရုတ်မျိုးသမီးတင်တကြောပြန်လဲကောင်းမွန်လာခဲ့တယ်ပေါ့လေ။ပြီးခဲ့တဲ့ကွာတာဖိုင်နယ်ဆင်တုန်းကဩစတြေးလျမျိုးသမီးတင်ကမြောက်ကိုရီးယားမျိုးသမီးတင်နဲ့ကစားခဲ့ရတယ်။အဲ့ဘက်မှာလည်းဩစတြေးလျမျိုးသမီးတင်ဟာခက်ခဲကစားခဲ့ရခင်ဗျ။အဆုံးသတ်မှာတော့ငကိုတကူဆိုရလာတဲ့မြောက်ကိုရီးယားကိုအနိုင်ရရှိပြီးတော့ဆွေးဖိုင်နယ်ကိုတက်လှမ်းရောက်ရှိခဲ့တယ်။တရုတ်ကတော့ကွာတာဖိုင်နယ်မှာတရုတ်တိုင်ပင်နဲ့တွေ့ရတာဖြစ်ပါတယ်။တာမန်ပွဲကစားချိန်မိနစ်90အတွင်းမှာဂိုးမရှိသေးဖြစ်နေခဲ့တယ်။အချိန်မူကစားမှာတရုတ်က2ဂိုးရပြီးတော့အဆုံးသတ်မှာ2ဂိုးမရှိဆိုရလာတဲ့တရုတ်တိုင်ပင်ကိုအနိုင်ပြီးတော့ဆွေးဖိုင်နယ်ကိုတက်လှမ်းရောက်ရှိလာခဲ့တာဖြစ်ပါတယ်ခင်ဗျ။မနက်ဖြန်မှာဆွေးဖိုင်နယ်ပွဲစဉ်အဖြစ်အကျိတ်နဲ့ရှိတဲ့ပွဲကောင်းပွဲရှိနေပါတယ်။အဲ့ဒါကတော့ပြီးခဲ့တဲ့ကွာတာဖိုင်နယ်စစ်မှာဂိုးပြတ်နိုင်ပွဲရအောင်ခဲ့ကြတဲ့တောင်ကိုရီးယားနဲ့ဂျပန်တို့ထိတဲ့တွေ့နေတဲ့ပွဲစဉ်ဖြစ်ပါတယ်ခင်ဗျ။ဂျပန်ကကွာတာဖိုင်နယ်စစ်မှာဖိလစ်ပိုင်ကို9ဂိုးမရှိနဲ့အနိုင်ယူခဲ့တယ်။တောင်ကိုရီးယားကတော့ဥဇဘက်ကစ္စတန်ကို6ဂိုးမရှိစေကြတာနဲ့အနိုင်ယူခဲ့တာဖြစ်ပါတယ်ခင်ဗျ။ဒီတော့အဲ့နှစ်သင်းရဲ့ပွဲစဉ်ဟာတကယ်ကိုအကျိတ်နဲ့ဖြစ်ဖို့ရှိနေပါတယ်။လက်ရှိမှာတော့အရှင်ဩစတြေးလျမြို့သမီးတင်းကတရုတ်ကိုအနိုင်ယူပြီးတော့ဖိုင်နယ်ကိုတက်လှမ်းရောက်ရှိသွားခဲ့ဖြစ်ပါတယ်ခင်ဗျ။ဒီနေ့စမီဖိုင်နယ်ပွဲစဉ်မှာဩစတြေးလျမြို့သမီးတင်းကဖို့နဲ့ဆန်ကာဘရီရဲ့ပင်ကိုနဲ့အနိုင်ရရှိခဲ့တာဖြစ်ပါတယ်။ဖို့ကတော့အာဆင်နယ်ကစားသမားဖြစ်ပါတယ်။ဆန်ကာကတော့ချယ်ဆီကစားသမားဖြစ်ပါတယ်ခင်ဗျ။ဒါကတော့ဩစတြေးလျအတွက်အာဆင်နယ်နဲ့ချယ်ဆီအသင်းကစားသမားတွေကဂိုးသွင်းပေးခဲ့တာဖြစ်ပါတယ်။ဩစတြေးလျအသင်းဟာအာဆင်နယ်ကစားသမားဖို့ရဲ့ပင်ကိုနဲ့ပွဲကစားချိန်18မိနစ်မှာတရုတ်ကိုစာပြီးဦးဆောင်ခဲ့တယ်။ဒါပေမဲ့ပွဲကစားချိန်26မိနစ်မှာတရုတ်ကပယ်နယ်တီပြန်ရခဲ့တယ်ခင်ဗျ။ဒီပယ်နယ်တီကိုဇန်လင်းယန်ကတီတီငေကန်သွင်းပြီးတော့တရုတ်အတွက်ရှေ့ပါကိုပြန်ပေးခဲ့ပါတယ်။ဒုတိယပွဲကစားချိန်58မိနစ်မှာဩစတြေးလျကအဖို့တန်နိုင်ကိုရရှိခဲ့ပါတယ်။ဒီဂိုးကိုချက်စီးသင်းမှာပေါင်းကစားနေတဲ့တိုက်စစ်မှုဆန်ကာကဩစတြေးလျအတွက်သွင်းပေးခဲ့တာဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ပွဲပြီးမှာတော့ဩစတြေးလျတရုတ်ကို2ဂိုး2ဂိုးနဲ့အနိုင်ပြီးတော့ဖိုင်နယ်ကိုတက်လှမ်းရောက်ရှိသွားခဲ့တာဖြစ်ပါတယ်။အခုစမီဖိုင်နယ်ဆင်ကိုတက်ရောက်နေတဲ့အသင်းလေးတွေဖြစ်တဲ့ဩစတြေးလျတရုတ်တောင်ကိုရီးယားနဲ့ဂျပန်တို့ဟာအမျိုးသမီးကွာဖလားပြိုင်ပွဲကိုဝင်ခွင့်တနေရာစာရရှိထားပြီးသားဖြစ်ပါတယ်။အရှင်ဩစတြေးလျအသင်းဟာမနက်ဖြန်တောင်ကိုရီးယားနဲ့ဂျပန်တို့ရဲ့စမီဖိုင်နယ်ဒုတိယပွဲစဉ်ကနေအနိုင်ရရှိတဲ့အသင်းနဲ့ဘောလုံးပွဲရှင်မဲ့ကစားမှာဖြစ်တဲ့ဆိုတဲ့အကြောင်းပြည်သက်တွေသိရှိအောင်တင်ဆက်ပေးပါမယ်ခင်ဗျာ။ကြည့်ရှုအားပေးတဲ့ပြည်သက်အားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ။